ရဖက်လေရင်လေတိမ်ဝတ်ဆောင်ရေးမှာဒီညနေဒီညအတွက်ပါပြီးစစ်တိုက်ဖို့လိုအပ်လာလို့ဆိုပြီးတော့မှတို့လူတွေကိုမြန်မာလေကြောင်းပေါ်တင်ပြီးတော့မှပို့ရင်လည်းပို့မယ်အဲကမ္ဘောဒါးလေကြောင်းပေါ်တင်ပြီးပို့ရင်လည်းပို့မယ်အလုံးဝမိတာပါဒါကျွန်တော်ဒီတစ်ခေါက်မှလည်းပေါ့နော်ကျွန်တော်ပြောပြတာကြားပြီးဖြစ်တဲ့အရှင်အားကောင်းအများစီစဉ်ပေါ့နော်တော်တော်လေးလည်းကြာသွားတော့ချွေရေဆိုမေးတာတော့မတွေ့ဘူးပေါ့နော်အဲ့ဒါမတည့်ပြလိုက်ဆောင်ရတယ်ဒါတော့မတွေ့တာမတွေ့တာကြာလို့တွေ့ကိုမတွေ့ချင်တော့ဖြစ်နေမပြောတာကြာလို့မေးကိုမမေးချင်တော့ဖြစ်နေပြောအဲ့တော့အဲ့ချမ်းမှာမှဒါကျွန်တော်တီလောက်တက်လောက်ဒါကျွန်တော်ဟုတ်ပါတော့เจ้าဦးကျင်းတဲ့ခေကပါလာတဲ့မိခွန်လေးတွေကျွန်တော်ရွေးထုတ်ထားတယ်ပေါ့နော်အဲအဲ့ခေကမှဒါမိထားမိခွန်လေးတော့ရွေးထားပုံကအဲမှာပရမတ်ခုကသူကဝိုင်းကျွဲတို့ဝိုင်းအိတ်တို့ဒီလိုလေးရင်နေပေါ့နော်ဒီလိုလေးရင်နေကိုစစ်တပ်မှာအဲသူတို့ရဲ့ဒီဘုံကျဲတာမျိုးတွေစစ်စင်ရေးကိစ္စမျိုးတွေဒီလိုမျိုးတွေမှာပါအဲတေဦးဆောင်ရေးလေးရင်နေကိုသုံးလာတာဖြစ်တဲ့အတွက်ပေါ့နော်ဒီလေးရင်နေပြင်အခြားအရက်ဘက်လေးရင်နေပေါ့အရက်ဘက်တေဦးဆောင်ရေးလေးရင်နေရောစစ်ဘက်မှာပို့ပြီးတော့သုံးလာနိုင်ခြေရှိသလားဆိုပြီးတော့မေးထားတာအဲ့ဒါကတော့ဘူးချီပဲအဲ့တော့ဟိုပါဘောပြရမယ်ဆိုရင်စသွားတာကတော့အဲသူကရေပြောမယ်ဆိုဒီစကားစားသွားနေတဲ့ဟိုဟိုကတော့ဘယ်လိုပြောရမလဲဆိုကြီးရီလီနဲ့သွားတာကြီးရီလီနဲ့သွားတာဆိုကြီးကတကယ်ကို fighting force အများဆုံးတကယ်ကိုအလုံးလုံးနိုင်ဆုံးကြီးကသွားတဲ့ပြီးလို့ရှိရင်ဒုတိယကြီးရေနောက်ဆုံးပိတ်ကြမှာသူကလေပေါ့ကြီးရီလီနဲ့သွားတာအဲ့တော့ကြီးကဆိုလို့ရှိရင်အခုသူတို့စစ်တပ်ကတုံးလို့မရတော့ဘူးတုံးလို့မရဘာကြီးလောက်လာတယ်အရက်ဘက်ကားတွေတုံးလာတယ်အချိုးဆွဲတယ်ဒါမျိုးကဟိုဘယ်လိုပြောရမလဲဆိုလို့ရှိရင်ကိုယ်တွေတုံးကလည်းအဲ့လိုမျိုးတွေလုတ်ခဲ့ရဘူးတယ်အကြုံခဲ့ရဘူးတယ်အကြုံခဲ့ရဘူးဘာ2006တုံးကတပြေညွန့်ဘက်ကိုပေါ့နော်အခုမုံတပြေညွန့်ပေါ့တပြေညွန့်သွားတဲ့အချိန်မှာဘယ်လိုမှစစ်ကားဘယ်လိုမှသွားလို့မရစစ်ကားသွားရင် तू ကဟိုညနေညီလေးတယောက်ပြောပြလို့ပဲအဲသူကအဲ့ဒီဒီမုံတို့ဒီဘက်ကခရင်မြဲရဲတို့ဗမာမြဲရဲတို့ဘာတို့အဲ့ဒီဘက်ဟိုဒီကြောက်ကြီးနဲ့ဒီဖြူပြီးလို့ရှိရင်ဒီပဲနွယ်ကုန်းပေါ့နော်အဲ့ပက်လက်ဒီဂျားရဲဟာဒီအကုန်လုံးကသူကမီးပြန်မီးပြန်ဆိုတော့ရွာရဲလေခွင်းရဲဒါပဲရှိရအဲ့တော့တရွာနဲ့တရွာသွားမယ်ဆိုလို့ရှိရင်အဲ့လေခွင်းဂျားရဲမှာလမ်းမကြီးရှိအဲ့လမ်းမကြီးကသူကအဝေးရအရင်စလိတောင်းထိုင်ကြီးနေတယ်စစ်ကလာရကလာမြင်နေရတယ်အရင်နေအိုင်ကွန်လေးနဲ့ပြရဟိုဒီဟိုကအဲတော့ KNU ပေါ့ဟိုသူတို့ကတွေ့တာဟုတ်သူတို့ကအေကားနိုင်ရှိရဘယ်တော့ဖျက်သွားတယ်ဒါပဲဒါလေးပဲပြောလိုက်လေဘယ်ချိန်ဖျက်သွားတယ်သူတို့ကအဲဆိုတော့သူတို့မိုင်းဆွဲမဲ့နေရဘယ်နေရဘယ်လောက်ဆောက်ရင်တော့ရောက်ပြီဆိုလို့ရှိရင်သူကကောင်းအောင်လုပ်လို့ရတယ်နော်အဲ့တွေ့ဒီဟိုကပေါ့အဲတော့ကအဲ့ကလေးကကိုရဘာလို့ရလဲဆိုအရကားကြီးစီထည့်ပေးမယ်။ဟုတ်လိုက်ဖို့ပေးပါ။လိုက်ဖို့ပေးပါ။ဆိုဘာလို့ရလဲဆိုသူမြေတဲတဲ့ကားကြီး။ဟုတ်မြေတဲတဲ့ကားကြီးလို့ပြီးလို့ရှင်တစ်ပါ။ဟုတ်တစ်ပါ။သူမြေတဲတဲ့ကားကြတော့ဟိုက်ဒရိုလစ်ပါတာပေါ့။ဟိုက်ဒရိုလစ်ပါတယ်။ဟိုကောင်ကြတော့တစ်ပါကြတော့တချို့တစ်ပါရောပါတယ်။တချို့တစ်ပါရောမပါဘူး။ရှေ့မှာဟိုဟိုဝါကြီးဘောနဲ့ဖိုးမပါဘဲနဲ့ဟိုဟာ။ဟိုဝါကြီးလည်းလဲနေ။အေးအဲ့လိုကားမျိုးကြီးကြတော့ဟိုက်ဒရိုလစ်မပါဘူးပေါ့နော်ဒါပေမဲ့ तू ကမြေတဲတာဖြစ်တဲ့အတွက်ဘေးပေါင်နေရမြင့်နေလူငုတ်တုတ်ထိုင်ရုံမှာကျောဝေးချပြီးငုတ်တုတ်ထိုင်လိုက်ရင်လွတ်နေရောအဲ့နောက်ဖုံးပိတ်ချလိုက်ရင်ဒီကားပေါ်မှာဘယ်သူပါလဲဆိုတော့မပြင်းတော့ဘူးအဲ့တော့အဲ့ဒီလိုမျိုးတွေကအစလုတ်ခဲ့ရတယ်အဲ့ဒါက2006တုန်းကအခုဒီနေ့အချိန်နေဆိုလို့ရှိရင်သူတို့ပို့ပြီးတော့လုံမှာပို့ပြီးတော့လုံမှာပေါ့နော်အဲ့ပို့လုံးမဲ့ဟိုဟာကြီးလဲချင်းနေဒီလေဒါဟိုတုံသက်လို့ရတယ်ပေါ့ပြီးရင်နောက်တစ်ခုကရေပေါ့ကြီးပြင်းရေကြလို့ရှိရင်ညီလေးဟိုတစ်ခေါက်ကကိုတို့ပြောပြောပြီးသားနေပြီးတင်မောတွေနဲ့တို့မသွားရတော့ဘူးမသွားရတဲ့ခါကျတော့အရက်ဖက်၅ဖန်းဆက်လေးတွေ၅ဖန်းဆက်လေးကဟိုဒီတို့က၅ဖန်းပြီဆိုလို့ရှိရင်လနဲ့ချီကြောင်းတို့ကပင်လေပင်နဲ့ထွက်တာဟိုထွက်တဲ့ခါကျရင်တို့ကဒီဘယ်လိုပြောဝမ်ပိုက်ထဲမှာတို့ကငါးဟိုအထဲကိုအဲငါးတွေကိုတူလောင်မှုအတွက်တို့ကပါပါအဲ့တော့အဲ့ထဲမှာခွေးထည့်ပြီးတော့မှပို့လို့ငါးစားခွေးပေါ့ခွေးငါးတွေပေါ့အဲ့တော့ခွေးငါးတွေထည့်ပြီးတော့လေ
ပို့လို့ရတယ်အဲ့တော့လေကလည်းဒီလိုဖြစ်မလာနိုင်ဘူးလို့ဘယ်လိုမှပြောလို့မရအောင်အဲ့တော့အရက်ပဲလေရင်လေတိမ်ဝတ်ဆောင်ရေးမှာဒီညနေဒီညအတွက်သွားပြီးစစ်တိုက်ဖို့လိုအပ်လာလို့ဆိုပြီးတော့မှသူတို့လူတွေကိုမြမလေးချောင်းပေါ်တင်ပြီးတော့မှပို့ရင်လည်းပို့မယ်အဲကမ္ဘောဒါးလေးချောင်းပေါ်တင်ပြီးပို့ရင်လည်းပို့မယ်ဒါတွေကတော့ဘယ်လိုမှသူတို့ကိုပိုင်နေနေပေးပြီးတော့မြောင်းလိုင်းတို့မှတန်းချွေတို့သူတို့ပိုင်တဲ့နေနေကိုအရက်ဘက်မှာပြေးဆွဲဖို့အတွက်ပေးထားတဲ့နေနေလည်းရှိတယ်ရှိတယ်ရှိတယ်ဟုတ်တယ်မှန်တယ်မှန်တယ်ကြီးအဲ့တော့ကျွန်တော်ဒါရှေ့မှာဒါကိုပြောလို့ပဲဒါဒီရက်ဘက်ကားတွေဆိုရင်လည်းသုံးတာဖြစ်တဲ့အတွက်ကျွန်တော်ကဘလူးဝါးကြီးသတိထားသိတယ်ဆိုတော့သူတို့ ਨੇ ပေါင်းဖက်နေတဲ့စီးပွားရေးတုန်းကရှိတာတည်ကြတော့မိတ်ဖက်တွေပါတနာတွေကိုအရင်တော့အဲ့မျိုးတွေကိုဒါသတိထားသိတယ်စောင့်ကြည့်သိတယ်ဒါမျိုးလှုပ်လာပြီးဒါမျိုးစစ်တပ်ကိုကူပေးနေဆိုတော့ခွင့်မလို့သိဘူးကိုင်းတာကိုင်းပါတော့ရဲတာကိုင်းပါတော့အဲစစ်တပ်ကလည်းခုနလိုတော်တော်လေးညံများတဲ့ဟာမျိုးပေါ့နော်ပြည်သူနဲ့ပြည်သူရတိုက်ပေးရမျိုးတွေလည်းလှုပ်လာနိုင်တယ်အဓိကတော့ပြစ်မှတ်ကိုတရားလေးဖွဲ့ချစီချင်တော့ချိုးကြတဲ့အနိုင်ကျင့်ပြီးခေါ်တာရှိဒီအဲကျွန်တော်ဒီဒါဟိုဒီ27ဘက်မှာဆိုပြီးတော့အဲ့လိုဒီစံသားမောင်းတဲ့အဖွဲ့တွေအစိမ်းတို့ကိုသူကခင်းရနေပို့ချင်တာပို့နေတာအဲ့လိုဖြစ်တဲ့အချိန်မှာတော့ဖြတ်ခွင့်မရအောင်မရတဲ့အချိန်မှာအဲ့လိုစံသားတွေပေါ်တယ်ဆယ်ဘေးစနေဘေးတွေပေါ်ပြီးတော့အောက်မှာတခင်းခင်းတယ်ပေါ့နော်စံကြီးတခင်းခင်းတယ်ပြီးရတယ်အဲ့မှာအစာတုပ်ပုံနဲ့နောက်ဘုံဒီခင်းရနေတဲ့ပြင်ဆိုင်တွေနဲ့ပို့ပြန်ပို့ပေါ်နေပြီးတော့ပေါ်နေမိုးပါတယ်ပို့အဲကြည့်လိုက်တာနဲ့စံအိတ်တွေအဲ့လိုစစ်တဲ့လူကလည်းအချိန်များတော့ကြတော့အေးချင်းဆွဲချပြီးမစစ်နိုင်တာမျိုးတွေပါအဲအဲ့လိုမျိုးတွေကိုသူကပြန်ပေါင်းယူပြီးတော့အာသူတို့နဲ့မြန်မာတမ်းမိတဲ့လူတွေရင်းနှီးတဲ့လူတွေခေါ်ပြီးတော့အနိုင်ကျင့်ပြီးသုံးတာမျိုးရှိတယ်ပေါ့နော်အဲကြောင့်ချိုးကြတော့အာရင်းနှီးနေတော့ပြုတ်ပေးလိုက်ရတာရှိတယ်အဲကြောင့်အဲ့လိုဟာမျိုးတွေကိုလည်းသတိထားစီချင်တယ်ပေါ့နော်အဲတော့နောက်တစ်ခါကျတော့ဒါစစ်တပ်ကစစ်သားတွေကိုထုတ်ပေးထားတဲ့ဒီជីကာတွေជីကာအုပ်ထုတ်တွေကတေရောជីကာရဲ့လားပေါ့နော်ပြီးရင်ချင်းညားတွေကိုဘယ်ကနေထုတ်တာလဲချင်းညားတွေကသူတို့ကိုယ်တိုင်ကိုယ်ပိုင်ထုတ်တာဒီဟာနဲ့ကိုယ်ပိုင်ဆက်ရုံရှိជីကာជីကာနဲ့ပတ်သက်လို့ပေါ့နော်ជីကာကဆိုတော့ညီတဲ့ကိုယ်နဲ့ပြောလို့ပေါ့ငါပြောပြင်ကိုငါပြောပြင်ကိုနမူနာယူပြီးတော့ပေါ့နော်သူတို့လောက်တာဖြစ်တဲ့အတွက်ဒီလိုမျိုးပေါ့သူကအထဲထဲမှာကျိုးမြင့်လေးတွေကကွန်ရက်တစ်ဖွဲပေါ့နော်ပင်းငွေတစ်ဖွဲဒီလိုမျိုးလက်ချက်ထိုးဟိုကလောက်ထားပြီးတော့မှသူကအဓိကကជីကာလားဆိုတော့မကဘူးသူကသူ့ရဲ့အချိန်ကိုနှောင့်နှေးကြမ်းကြမ်းမှုဖြစ်တော့ဒီကျိုးတွေကြားတဲ့ကိုတိုးဖျက်ရတဲ့အချိန်မှာသူကနှောင့်နှေးကြမ်းကြမ်းမှုဖြစ်သွားလို့ရှိရင်ဒီလူရဲ့ခန္ဓာကိုသွတ်မှန်လို့ရှိရင်သူကတမိနစ်ကိုသူကဟိုပါပေါ့ဆိုပါစို့ညီမီတာတရာနှုံးနဲ့တမိနစ်ကိုမီတာတရာနှုံးနဲ့လာတယ်ဒါပေမဲ့သူဒီကျိုးကြားတွေရောက်သွားချိန်မှာသူကမီတာတရာနှုံး2မိနစ်ကိုမီတာတရာနှုံးဖြစ်သွားမယ်3မိနစ်ကိုမီတာတရာနှုံးဖြစ်သွားမယ်အဲ့တော့ခန္ဓာကိုယ်ရဲ့ဝင်သွားလို့ရှိရင်တော့မှပဲသူကဟိုပြင်းထန်တဲ့ဒဏ်ရာမရဘဲနဲ့ဒဏ်ရာပေါ့ပါပါဖြစ်သွားအောင်လို့ तू ကဝါဖြစ်တော့ပြီးရင်မှជីကာအင်းညီမှာဝစ်တဲ့နီးရှိတယ်အဲ तू ကဒါလည်းခွေးတွေကိုသွားကြံပေးလို့ဖြစ်နေုံပဲမဟုတ်မဖြစ်ဘူးဒါကဘာလို့သူတို့လှုပ်ပေးထားတာအဖြစ်ပဲလှုပ်ပေးထားဖြစ်လို့တော့ဘုံပြောဆိုတာလည်းမလုပ်နိုင်ဘူးသူအဲ့တော့ဒီជីကာအင်းညီကိုခန္ဓာကိုယ်ပေါ်တင်လိုက်ပြီဆိုလို့ရှိရင်တင်ပြီးွားနဲ့ तू ကကြက်နေအောင်ဝဲရခန္ဓာကိုယ်နဲ့လုံးဝကြက်ချီရိတ်တို့ဘာလို့လက်ရိတ်တို့ဆွတ်လို့သူတို့ဘာလို့တည်ရမလားဒီကနေဆွဲလိုက်တဲ့ကက်ခွာကြီးလေအဲ့ဒါကြီးကဘာမှမဟုတ်လဲသူကဆွဲလိုက်တပတ်ဆွဲလို့ရတယ်ရိုတိရိုရဲတွေပေါ့နော်ကြောက်အောင်ဘယ်လိုမှလုပ်လို့မရတဲ့အဲ့နည်းနည်းဟိုအုံနောက်ကောင်းတဲ့ဟို brain ကောင်းတဲ့တတ်မှုတွေကြောက်ဘယ်လိုလုပ်ရလဲအဲ့အဲ့ဘေးကမျော့မျော့ဖြတ်ပြီးတော့ကလေးနဲ့လှုပ်တယ်ပြီးလို့ရှိရင်သူကမျော့အစားတို့လဲတယ်အဲ့အဲ့ဒီမျော့ကတိတ်တန်ကြီးမရှိဘူးလေတို့အမျိုးသမီးစကတ်တို့ဘာလို့ဟိုအရင်မှထဲတဲ့ဟိုဟာမျောပြအကြီးတွေနဲ့အဲမျောပြအကြီးတွေနဲ့လဲလို့ရှိရင် तू ကလဲလို့ရတာဟုတ်အဲ့တော့ तू ကကြက်နေအောင်ဝစ်ထားလို့ရှိရင်ဆိုတာပြောရဲဒီပင်ကွေင်တပွဲဟိုဟာတွေကကျိုးတွေတင်းနေတင်းနေကြက်နေအောင်ဝစ်ထားတင်းနေရောတင်းနေခါကျတော့ तू ကជីနလာလို့ရှိရင် तू ကအဲ့ကျိုးအတင်းနေကြတဲ့ကိုဖျက်ရတဲ့ခါကျတော့တခါလေကြရင်မတိုးနိုင်တော့မတိုးနိုင်ပဲနဲ့ဒီជីကအင်းကြီးတဲ့မှာနေရတန့်သွားတဲ့ជីဘူးမျိုးလဲတွေးဘူးတယ်အဒီအုတ်ထုတ်ဒီလေအဲ့တိုင်းပဲအုတ်ထုတ်ကလည်းအဲ့အထဲမှာကျိုးမြင့်နေရှိတယ်။ဒါပေမဲ့အုတ်ထုတ်ကြတော့အဲ့လိုမဟုတ်ဘူး။သူကအုတ်ထုတ်ကြတော့သူကဒီလိုချောင်းချောင်းဝစ်တာနဲ့သူကမေးတိုင်းကျိုးကျက်ပြီးဝစ်တာနဲ့ပေါ့နော်။သူကအဲ့ဒါလေးကွာပြီးရင်အုတ်ထုတ်ကဒဲမှန်ရင်တော့ကွဲတယ်။ဒဲမှန်ရင်လူနှစ်ဖူးကိုပြစ်တယ်နှစ်ဖူးတဲတဲ့လာရဆိုလို့ရှိရင်ဒဲမှန်လို့ရှိရင်ဒဲကွဲသွားတယ်။သူကဒါပေမဲ့တစောင်းပြစ်တယ်ဆိုလို့ရှိရင်တော့သူကပစ်ပြစ်နေတာပေါ့နော်။အဲ့လိုမျိုးတော့ရှိရဲ့။အင်းကြီးနဲ့အုတ်ထုတ်ကအဲ့ဒါတော့ကွာတယ်ပေါ့။ဒီကတော့အကွာဝေးပေါ်လည်းမူတည်မယ်အ
အနိကပြစ်တဲ့ခါကျရင်ကြီးကတော့ကြီးကာတော့ကာတယ်ဒါပေမဲ့ဖောက်တာမဖောက်တာတော့ကွာတယ်မှန်တယ်မှန်တယ်ငါတို့ဒီထဲမှာရစ်ပြီးတော့အဲတော့ကြီးတဲ့ဟိုဘက်ဒီဖောက်လာတော့လည်းချန်ခဲ့တဲ့ခါမျိုးတွေရှိတယ်ပေါ့နော်အဲဒါပေမဲ့လည်းအနိကပြစ်တဲ့ခါကျရင်ဘလို့ကမခံနိုင်မဲ့ဖောက်လွက်သွားတဲ့ခါမျိုးတွေရှိတယ်ဒါပေမဲ့တေးကြတာကတော့စစ်တပ်ကအဖွဲ့တွေကဒီကြီးကာတဲ့ကြီးကာအုပ်ထုပ်တွေဆိုတာသူတို့အတွက်အသုံးဝင်မှုဆိုတာသူတို့ပို့ပြီးတော့နားလည်ဘာဖြစ်လို့လဲဆိုတော့လေးတွေပေါ့ကွာပြီးရင်ကြီးကာအင်ကြီးဆိုလည်းအရန်သူတို့အတွက်ကမကိုက်ဘူးနော်ကိုက်ညီမရှိအောင်ထုတ်ထားတာဆိုတာဖြစ်ပဲထုတ်ထားပြီးကြီးကားဆိုပြီးတော့ပေးလိုက်တဲ့ပုံစံမျိုးပဲထုတ်တာတကယ်တမ်းညီမမှာလက်တွေ့အသုံးချလို့မရနိုင်တဲ့ဟာမျိုးတွေပေါ့နော်ဟုတ်တယ်ဒီကတော့ဝေ့လိုက်တယ်ချို့ကျောင်းစီယာလူကောင်တွေကတည့်ရတယ်မဲ့ကြီးကားခြုံလိုက်တာစောင့်ကြီးကြတယ်တဲ့မလားအဲချို့ကြောင့်လည်းဒီကြီးကားကြီးဝေ့ထားပြီးထဲထဲမှာအဲ့အပြားကြီးထည့်ထားတဲ့ကသူကကျောင်းဒီဘက်ကဖွဲ့ရလို့မျိုးဒါဘလိုမျိုး fiber တွေတံပြားတွေစတီးပြားတွေဒါမျိုးဟုတ်ပဲဆိုတော့ဘာပါဒီကြီးကားအပြားပေါ့နော်ချီမြင်ပြားထည့်ထားအဲ့ဥစ္စာတွေကအစသူကမခံနိုင်ဘူးပြီးသူတို့တည်ဆောင်တဲ့ weight တွေကအရန်များတော့ဘောတော့အခုဆိုရင်ဒါတို့ပုံဆိုးတယ်ဆိုတော့ဟိုအရင်တော့ကမှခေရဲဆိုရင်ဒါသူ140လို့120လို့ထည့်ရတာအခုဆိုရင်သူက20တွေဖြစ်လာဟုတ်တယ်ဟုတ်တယ်သူတို့တည်ရတဲ့ weight တွေကများလာတယ်ကဒီကြီးကောင်သူကဟိုဟာစိတ်ရှုပ်ကြကြီးဖြစ်လာတာဒါတွေအကုန်လုံးသူကအခြေတဲ့ကျွန်တော်ဆရာဖွဲ့ဆိုရလို့ကြီးကအခြေထဲမှာပါတဲ့အပြားတွေဖြုတ်ပြီးရှင်းနေတဲ့တည်းလူကြီးစေကြီးကပါလာပါတယ်ကြီးကဝေးထားတယ်ဘောတော့အဲ့တော့ဒီတော့ဗာပြမမပေါ့။အဲ့တော့သူဝှက်လိုက်ပြီဆိုရင်တက်ရှူလေးကြက်လာတယ်။အပွားဟာဆိုတဲ့ကချွေးလေးကိုစီးစုစီးထားပြီးတော့လောင်းနဖူးကိုဒီလိုစီးထားလို့ခံစား။အဲ့ကြောင့်အဲ့ဥစ္စာရောလုံးဝအဆင်မပြေတာဘူးလားတွေမိုက်ကလေးဖြစ်သွားတယ်။ဒါမျိုးရတာဖြစ်တယ်ပေါ့နော်။အဲကျွန်တော်ဘက်ကအဖွဲ့တွေပဲကျွန်တော်အကြံပေးနေတာစီးကျင်တယ်ဘလိုမျိုးပေါ့နော်။ဒါတကယ်ကောင်းမွန်တဲ့ကြီးကမျိုးနဲ့ပြင်ကလို့ကြက်ကြက်တိတိစီးထားမယ်ဆိုရင်တကယ်ကြီးကနိုင်တဲ့ခါမျိုးတွေဖြစ်နေတယ်ပေါ့နော်။စစ်တကားကောင်တွေပြစ်တာပြစ်စင်လို့အဲနောက်တစ်ခုကပေါ့နော်ကသူမိတာကပြန်ရစကန်သိဗီဒီယိုတစ်ခုမှပြလိုက်တယ်ပေါ့နော်အဲစကန်နေရဘာလို့တဲစုပ်လေးဖြစ်နေတယ်ပေါ့နော်မှန်တယ်ကြတော့ပြန်ရစကန်သိဗီဒီယိုမှမဟုတ်ဘူးပေါ့နော်ကျောင်းရဲ့ဒီတော်လိုက်တစ်ခွက်တွေတင်းလိုက်သမျှစကန်နေအကုန်လုံးရဲ့ဗီဒီယိုတွေထဲမှာကြည့်ကြည့်ပေါ့နော်တဲစုပ်လေးဆိုတော့ရှိတယ်ပေါ့နော်အဲ့ဒါကိုလေးသာသူကအထူးထူးရတဲ့ဟာတစ်ခုနေမိတာအဲတဲစုပ်နဲ့ပတ်သက်လို့ဟောပေါ့တခါဒီစီစဉ်မှာပဲကိုတို့တခါပြောဘူးတယ်ပေါ့အဲဒီကရားနဲ့ပတ်သက်လို့ပြောတဲ့ထဲမှာပြောခဲ့ဘူးတယ်မစုံတန်းစစ်စင်ခြေကိုစက္ကန့်25ခုပေါ့နော်25ခုရှိရပေါ့ဟိုအပေါ်ဒီ9လေးတိ6ကနေပြီးတော့ဟိုအောက်ဆုံးကဒီတောင်လားစက္ကန့်ကြီးပေါ့နော်တောင်လားဆိုကရင်ကရအဆက်တန်လွေမြေကမ်းပေးပေါ့နော်အဲ့ဒီအထိမစုံတန်းစစ်စင်ခြေကို25ခုရှိသူကမစုံတန်းဆိုတာကလုံးဝစွန့်ခွာလို့မရဘူးမရဘူးစက္ကန့်ပေါ်မှာအသေးခံမှာယာယီစစ်စင်ခြေကိုကြတော့သူကအထက်မိတ်တောင်းခံပြီးရတယ်သူတို့အချိန်နေမကောင်းလို့ဆိုရင်အထက်မိတ်တောင်းခံပြီးရတယ်ဆုတ်ခွာလို့ရတယ်ဒါယာယီစစ်စင်ချစ်ကုတ်အဲ့တော့ဒီတဲကုတ်ကြတော့ဘယ်လိုလဲဆိုတော့သူကမစုံတန်းစစ်စင်ချစ်ကုတ်ကိုအရင်ဆုံးပြောကြဘူးမစုံတန်းစစ်စင်ချစ်ကုတ်မှာ तू ကဒီစကားစားဘာလေးအဲ့စကန်းတွေဘာလေးချပေးတယ်ဆိုတော့ချန်စီယိုဟုတ်တယ် तू တွန်းန်ယူနဲ့အဲအိုးဒီကွန်ကရစ်တိုင်တယ်ဗောနော် तू တွန်းန်ယူချန်စီယိုချပေးမယ်ပြီးလို့ရှိရင် तू ကဘာချပေးတယ်ဆိုတော့ရန်တိုက်ရန်တိုက်ချပေးမယ်ပြီးရင်ကိုကဲမှုဘန်ကားတို့ပြီးအုတ်ချုံမှုဘန်ကားတို့အဲဒါကိုကဲမှုဘန်ကားဆိုတာကသူဒီစကန်းကိုဒီစကန်းရဲ့စီးရေးခြင်းတွေကိုကိုကဲမဲ့လူနေမဲ့ဘန်ကားပေါ့ကိုကဲမှုဘန်ကားအုတ်ချုံမှုဘန်ကားကြတော့ဘာလဲဆိုတော့ဒီဆက်သွယ်ရေးတို့ဆေးတို့အထက်ဌာနနဲ့ဆက်သွယ်ရမယ်တိုက်ပွဲရှင်တွေကိုဆက်သွယ်ရမယ်ဆက်သွယ်ရေးသမားပြီးလို့ရှိရင်လူနာကူရမယ်ဆေးသမားတို့ဘာလို့ဆေးတို့ဘာလို့နေရမယ်စစ်တပ်သားတို့ဘာလို့နေရမယ်ဘန်ကားမျိုးချပေးတယ်ပုစံနဲ့အဲ့ဒီဟာကျန်တာကိုကကိုတဲရင်မှုတဲလဲကိုကကိုအနားမှာဟိုဘာလဲဝါရှိကွာယောရှိမျောအင်ဘက်ရှိအင်ဘက်ဒီလိုမျိုးပဲနေရတယ်အဲ့တော့အကုန်လုံးကသူကမဆုံတန်းစစ်စင်ခြေကိုကြတော့အဲ့လိုမျိုးချပေးယာယီစစ်စင်ခြေကိုကြဘာမှချမပေးဘူးဘာမှချမပြီးတော့ကိုကကိုချန်စီယိုဟိုဟွာလေးမျောတိုင်းလေးခုတ်ဝါလေးခုတ်ပြီးချန်စီကိုလည်းကိုကကိုကားရတယ်တဲလည်းကိုကကိုထိုးရတယ်ဘန်ကားကြောက်လည်းအဲ့တစ်လုံးဘန်ကားရင်လည်းကိုကကိုလောက်ရတယ်ပေါ့နော်အဲအဲ့ဒီဟာကွာတာပေါ့နော်အဲ့တော့တဲကတော့အကုန်လုံးကတော့တဲစုံကြီးပါပဲတဲစုံကြီးပါပဲကိုကြီးလည်းတဲကောင်းနဲ့တစ်ခါမှမหนีခဲ့ရအောင်ဘာလို့ဟိုဟာပေါ့တဲကောင်းနဲ့หนีခဲ့ရတဲ့အခါကြီးရှိရဘယ်လိုမျိုးလဲဆိုတော့ရွာနဲ့ဤရဲ့နေရာမျိုးပေါ့နော်ရွာနဲ့ဤရဲ့နေရာမျိုးကြလို့ရှိရင်ရွာကိုအကူညီတောင်းရတယ်ကျွန်တော်ဒီတဲလေးစောက်ချင်လို့ကျွန်တော်ဒီဟာလေးကူညီပေးပါတချို့ကြတော့လေဟိုကြောက်လို့ကူညီတယ်တချို့ကြတော့စည်ရင်နဲ့အဲကူညီတဲ့ဟာမျိုးတွေ
ရှိရပေါ့နော်ကိုဒီဒုက္ခကိုတွေ့တဲ့အခါကျတော့သူကသူစကားစမကားလို့ဘာပဲဖြစ်ပေါ့နော်တော်လိုင်းအင်းရသူပဲဖြစ်ဖြစ်ဆိုပြီးတော့ဟိုတနာတဲ့တဘောနဲ့ကူညီတဲ့လူကလည်းတနာစရာလေးတဲ့အဲတနာစရာလေးတဲ့တကယ်ဖြစ်ခဲ့ဘူးတယ်ပေါ့အဲဒါဘာပဲဖြစ်ပေါ့နော်တကယ်တမ်းပြောရင်တော့အာစစ်သားတွေကနေကြည့်မယ်ဆိုရင်ဒါအဲဒါကြီးကဖြစ်တင်ဘူးပေါ့နော်ဖြစ်တယ်ဘူးသူတို့ရဲ့ဒီစစ်ဘုံချုပ်တွေအဲသူတို့ရဲ့ဒါအထက်ကြီးခဲ့တယ်ဆိုရင်တော့ဖြစ်ရင်ဒါကြီးလွတ်နေနေရာမျိုးတွေမှာနေတယ်အဲပြင်ခုနလို့ဒါအကောင်းအောင်မှုနေတိုင်းစားတော့တာမျိုးရှိရပေါ့နော်အောက်မှာရှိရဲ့စစ်တီတွေကြတော့ခုနလို့ဖြစ်တယ်လို့လေးပြီးပေါ့နော်ဖြစ်တယ်လို့လေးပြီးဒါတော့မှပဲတစ်ခါတည်းစကန်ကစစ်တဲ့ခါကျရင်တချို့စကန်နေရာကဒါတစ်တော့ဝါတော့ရှားအဲ့ဒါတော့ပြင်လို့ပြုလို့မရဘူးပေါ့နော်သူကဒါဒီညမှာစကန်ဆောက်ဆိုပြီးတော့အတင်းလောက်လာပြီးရင်စစ်တဲ့ထုံးစံတိုင်းညောင်ယူပေါ့တော့ပြင်ရင်ဒီပါပဲလိုချင်တယ်ဆိုစကန်ဆောက်ခိုင်းဆောက်ခိုင်းအဲ့စကန်ကတော့မဖြစ်ပြောင်းဆောက်လိုက်တယ်ဒါပေမဲ့ပြင်ဆင်ဖို့အတွက်ပေါ့နော်ကျွန်တော်ဒါစစ်တဲ့ချင်းပြောင်းပြီးသွားနေတာပြင်ဆင်ဖို့အတွက်လည်းလိုလာတဲ့အခါအဲ့ညမှာရှားပါးတာမျိုးရှိတယ်မပြေနိုင်တာလည်းရှိတယ်အဲ့လိုမျိုးဆိုရင်ဒါကြွားကိုအကူကြီးကောင်းတာရှိတယ်အဲ့ခုနလိုပေါ့နော်အဲဒီစစ်တပ်ကကောင်းနေပြီလို့မဟုတ်ဘူးကွာဟေးဆိုရခါကြရင်လည်းအကူကြီးကမရဘူးအဲ့လိုမျိုးဆိုရင်ဒါဖြတ်ကလာစစ်တဲ့ခါကျပြဲခံတယ်အဲ့တော့အောက်မှာခက်ခဲဒုက္ခမျိုးစုံနဲ့နေထိုင်ရပြီးတော့ခုနလိုသူတို့စိတ်မကြည်ရင်မကြည်လို့ဒါရေးယူလာမျိုးတွေဆဲရတာဖြဲရတာကြိုက်တာနှက်တာမျိုးတွေသူကကြည်တာမျိုးတွေလောက်ခံနေရတဲ့ဘဝနေရာကျွန်တော်ကလေးစီကျွန်တော်ဟုတ်ပေါ့နော်ဟုတ်တယ်ပြီးတော့ကျတော့သူတို့အခုလက်ရှိလုပ်နေတဲ့လက်ရက်တွေကလည်းဒိဗယ်မရှိဘူးပေါ့နော်ပြီးတော့ဒါကိုယ်လူမျိုးချင်းချင်းကိုယ်နိုင်ငံသားချင်းချင်းအခုလိုမျိုးတွေလုပ်နေတဲ့ဘဝကနေသူတို့ကိုကြုံသက်စေချင်တယ်ပြီးတော့သူတို့အဲ့လိုမျိုးလုပ်နေရလို့သူတို့ကောင်းကောင်းနေရလားဆိုတော့လက်ခုမြင်တဲ့အတိုင်းပေါ့နော်အဲတဲဆုံးလေးနဲ့နေရတယ်ဆိုတော့ပြောလာပြီပေါ့နော်အဲတကယ်လားဆိုရင်တကယ်နိုင်ငံရဲ့မရှိမဖြစ်လိုအပ်တဲ့နိုင်ငံပေါ်မှာတကယ်ဒါတစ္ဆာဆောင်တည်တဲ့စစ်တပ်မျိုးဆိုရင်ဒီလိုကအဲ့လိုမထားဘူးပေါ့နော်အဲတကယ်လားနောက်တစ်ချိန်မှာဒီလိုမျိုးတပ်မတော်တရေပေါ်ပေါက်ဖြစ်မယ်ဆိုရင်ဒီချက်တောင်လုပ်ပေးနိုင်မှာတေးကြတယ်ပေါ့နော်အဲဆိုတော့အဲ့လိုအခြေအနေမျိုးကညှုံ့ထွက်စေချင်တယ်ဒီဘက်ကိုရက်တည်စေချင်တယ်ပေါ့နော်အခုလိုလုပ်ပေးရတဲ့အတွက်လည်းဒါ BPS တွေကိုအရင်ကျေးဇူးတင်ပါတယ်အဲကျွန်တော်တို့ဒီလုပ်မဲ့အခြေအနေဒီအစီအစဉ်ပါလေပေါ့နော်ထပ်ပြီးအသိကျနာလေးမေးမိလို့ရပါတယ်အဲကြောင့်ဒီနေ့နောက်ထပ်နောက်ထပ်ဒါအချိန်ရှားကိုအများကြီးစီစဉ်နေထပ်ပြီးတော့ဖြေကြပြပါမယ်ဗျာအားလုံးလည်းကြည့်ကြပါလေ